ပရိသတ်များမင်္ဂလာပါရှင်။တိုင်းဇလန်ချန်နယ်ယောက်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဇလန်ကောင်းလေးတွေကိုတင်ဆက်ပေးလျက်ရှိတဲ့ကျမတို့ချန်နယ်ကနေဒီနေ့ပရိသတ်တွေကိုတင်ဆက်ပေးမယ်။ဇလန်အခန်းဆက်ကတော့စာရေးစရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့ဒေသတိုင်းသမားဇလန်အပိုင်း6ဖြစ်ပါရစေ။တေမင်းခုနှစ်ဖော်အဖွဲ့ရသူတို့ရဲ့မျက်စိရှိမှသူတို့ရဲ့အဖော်နှစ်ယောက်ကိုအပြတ်သက်နာယူသွားတဲ့စင်းစင်းကိုတော့ကြောက်ရွံ့စွာနဲ့ကြည်နေကြတယ်။တံပတ်တုံဖြစ်တဲ့ကော်ဖင်ကစင်စင်ကိုဆူရှာတဲ့အတန်းတေးတေးလေးနဲ့អော်ပြော်မေးလိုက်တယ်။စင်စင်မင်းရဲ့နာမည်ရောပြောစမ်းစင်စင်အရေးစင်စင်ဆိုတာအခုချိန်ငါရဲ့နာမည်အရင်းမယ်။အေးငါဘာလဲဘယ်ကလာလဲဆိုတာမင်းတို့သိစင်နေစော်ဟောဒီမှာငါ့အချင်းငါပြမယ်။စင်စင်ပြောပြောဆူဆူနဲ့သူ့ရဲ့တောင်းလေးထဲကိုပြင်းမြောက်တင်လိုက်ပါလေ။ဒါကကောင်းကင်မှာတပတ်လေးပြီးတော့ဓားသွားနဲ့စိုက်ကြလာတယ်။စင်စင်ကတရှိုးပစံနဲ့ဟခံလို့ကြိုက်ဖမ်းလိုက်ပါတယ်။ဓာကပင်ဟိတကယ်ဓာကိုက်ထားနိုင်တာပဲ။ကော်ဖီတို့၅ယောက်ကစင်စင်ပစံနဲ့ဓာကိုက်ထားတာကိုတွေ့တော့မျက်စိမျက်နှာပြက်ပြီးတော့ကြောက်ရွံ့ထိတ်လန့်စွာနဲ့ပြိုင်တူအော်တယ်။သူကတော့ဆန်ဆန်းကဓာကိုက်နဲ့နဲ့ကြည့်ပဲ။ချက်ချင်းဆိုလိုသူတို့၅ယောက်မကောင်းစွာဖြစ်တဲ့မော်တရေကြီးတစ်ကောင်ကိုတွေ့ရပါတယ်။တုံတုံလောလောဖြစ်လို့တရားရှာနေတဲ့လန်စုံကိုပွေကြည့်ပြီးစီကာရဲ့ဥယျံချန်တရားနဲ့လေးရဲ့လင်မြန်မှုတွေနဲ့ပြင်းလွားပျောက်ကွယ်သွားကြပါတယ်။လေးရဲ့ဝင်လာတဲ့သူရှင်ရောက်ထင်ရတယောက်ကမင်းသားတူဖြစ်ပါတယ်။အဆောက်စီအဝါမှာတော့မင်းသားတူရှက်နေပါတယ်။ဆန်ဆန်းကမင်းသားတူကိုရင်ဆိုင်နေ။ကိုရော်လေးရရောဘလို့များအမိန်တော်ထက်ပြီးတော့ချချင်ပါသေးလေ။အေးပြောရမှာပေါ့။ကျွန်တော်မျိုးနာခံနေပါတယ်။ဆန်ဆန်းကမင်းသားတူကိုအေးအေးဆေးဆေးအရွက်တိုင်စကားဆိုတယ်မင်းသားတို့ကဂယုမဆိုင်ဖို့အေးစေးစွာနဲ့သူ့ကိုမေခွန်းထုတ်လိုက်ပါတယ်။မင်းဒီတန်တက်တာကိုနေပြတော့အရောက်ယူသွားဖို့ဆုံးဖြတ်ပေးပြီလား။ဟုတ်ပါတယ်။အဲ့ဒီအတိုင်းပါပဲ။ဘလို့အင်အားနဲ့မှမင်းကိုတောင်းလို့မရဘူးလို့မင်းထင်လား။ထင်ပါတယ်။တကယ်လို့မင်းနဲ့ရှင်နေတဲ့မိတ်ဆွေတယောက်ယောက်တောင်းမယ်ဆိုရင်ကျွန်တော်ဘလို့မိတ်ဆွေမှတောင်းလို့မရပါဘူး။တကယ်လို့များကွာ။မင်းရဲ့မိတ်ဆွေတယောက်ကမင်းအတွက်ကြောင့်မို့သူ့ခင်များအသက်အန္တရာယ်နဲ့ရင်ဆိုင်နေရပြီဆိုရင်ရောပါလေလက်လန်းဝိစာတတောင်းစာရုပ်ပြောရလားဟုတ်တယ်သူခုပါမှာလေမစိုးရိမ်ပါနဲ့သူခုရက်ထီတော့အသက်ရှင်ရရှိသေးတယ်ခမရသူနဲ့ကြုံရတန်တတာနဲ့လဲဖို့ရည်ရွယ်ထားရလားဟုတ်တယ်ကဲကောင်းပြီသူအခုသွားခေါ်ခဲ့ပါပါလေမင်းကသူနဲ့လဲဖို့သဘောတူတယ်ပေါ့စင်စင်ကောင်းနေလိုက်တယ်ဒီလောက်ထီလွဲကူမဲလို့မထင်တော့မင်းသားတူစင်စင်ကိုတန်တရာမကင်းစွာနဲ့ပြန်မျောမိတယ်ရှင်းအောင်ပြောစမ်းငါကလက်လက်ဝိစာတောင်းစာအိုယိုမက်လက်ထဲအပ်မယ်မင်းကတန်တက်တာကိုငါလက်ထဲအပ်မယ်ဘယ်နဲ့လဲအဲ့ရတိုင်းလားဟုတ်တယ်လေအဲ့ရတိုင်းမယ်ယောက်ျားကောင်းလို့ဆိုတာပေးထားတဲ့ဂရီကိုတီးရတယ်နော်ထွေးပီးသားတွေကိုပြတ်မမျိုးရအောင်စိတ်ဆန်စမ်းပါဒါရီကြုံနာလေတယ်ကောင်းပြီလေမင်းဒီမှာခဏစောင့်ငါတို့ချက်ချင်းခေါ်လာခင်မယ်မင်းသားတူကဝမ်းသာအားရနေပြောပြီးတော့အရိနေရကလက်ကနေပြေးထွက်တော့ပါလေ။အဲ့ဒီမင်းသားအတူကတော့အစမြန်သားပညာရှင်တယောက်ဖြစ်မယ်လို့စင်စက်ကောက်ချက်ချတယ်။တရောင်းစာအိုကြီးကိုတန်တက်တာကြီးနဲ့လဲလဲပေးရနဲ့ရှင်းစက်လို့ဆောင်ရွက်ဖို့ရှိရာတွေကိုသူရဲ့စိတ်ကူးနဲ့အကောင့်ထဲဖုံးနေမိပါလေ။နိုင်ဝက်လောက်ကြာမြင့်သွားတယ်။ဂျန်ဝက်နဲ့ကိုလူလေးယောက်ပြန်ပြီးရောက်လာပါလေ။မင်းသားတူလူထွားကြီးနှစ်ယောက်နဲ့တရောင်းစာအိုကြီးဖြစ်ပါလေ။တရောင်းစာအိုကြီးကလုံးဝလှောက်ရှားမှုမရှိတာကိုတွေ့တော့စင်စင်စိုးရိမ်ကြီးစွာနဲ့လှမ်းမိတယ်။သူကဘလို့ဖြစ်တာလဲ။ဘာမှမဖြစ်ပါဘူး။မစိုးရိမ်ပါနဲ့။ငါသူ့ရဲ့ထုံကြောအပြော့တွေကိုပိတ်ထားလို့ပါ။အဲ့ဒါတွေကိုဖြေလိုက်မယ်ဆိုရင်ပြန်ပြီးတော့ကောင်းသွားမှာပါ။ဩ၊ကင်ငါအခုမြင့်ရထောင်မောင်းသွားလို့ရပြီလား။ဟာ။အဲ့လိုတော့မရအောင်လေ။ခမားပြောတော့ကတန်တက်တာနဲ့လဲဖို့ပြောတာ။အဲ့တော့တက်တာကိုခမားယူသွားလို့ရတယ်။ဒါမဲ့တက်တက်ကတ်တာပဲ။ဒါကတ်တာမဟုတ်ဘူး။ကမ ्या ပြောတော့တန်းတက်တာလေနင်းရထားမှမပါလားအေးကောင်းပြီလေငါတန်းတက်တာယူသွားတော့မယ်မင်းသားတူရဲ့စကားဆုံးတော့လူထွားကြီးနဲ့ရောက်နင်းရထားပေါ်တက်လို့တန်းတက်တာကြီးကိုမှပြီးတော့ချလာပါတယ်တန်းတက်တာကြီးကတော့အချိန်300လောက်အလေးချိန်စီးတာဖြစ်တော့လူထွားကြီးနဲ့ရောက်အများကြီးအာအင်ဆိုင်ထုတ်မှနေရတယ်စင်စင်ပြုံးပြီးပြောလိုက်ပါတယ်ဒီတန်းတက်တာအတွက်နဲ့လူတက်ရတာများပြီအခုတော့ခမ ्या အဲ့လိုတကူနဲ့ရှာသွားတာပေါ့စင်စင်
မင်းကစိတ်ကောင်းရှိတဲ့လူပါမိတ်ဆွေနဲ့ပတ်သက်တယ်ဆိုရင်မင်းဘာမှမစွန့်ရတဲ့သူပဲကျုပ်မင်းစိတ်တက်ကိုတော့လေးစားတယ်ကဲခမည်းတော်တောင်းဆောက်ဦးရောကျုပ်လက်ကိုအပ်မယ်မလားနေအောင်လေမလို့နေအောင်သူတို့တက်တာကိုခပဝဲရှောင်းတဲသွားမစေအောင်ပြီးတော့မှမင်းလူငါလွတ်ပေးမှာပေါ့မင်းသားတူကလူထွားရေးနေရာကိုလက်ဟန်ပြလို့အမိန်ပေးလိုက်တာနဲ့လူထွားရေးနေရာမှာတန်တက်တာကိုထမ်းပြီးထွက်သွားပါတယ်မင်းသားတူကစင်စင်ကတန်တက်တာကိုကြားဖြတ်ပြီးတော့ပြန်တိုက်မအောင်ဆိုတော့အဲ့ဒီနေရာမှာ15မိနစ်ကြောကြောရက်ဆောင်နေလိုက်တယ်လူထွားချင်းကတော်တော်ဝေဝေရောရောက်ပြီးလို့ယူဆတော့မှမင်းသားတူစင်စင်ကိုပြောတယ်ကဲမင်းလူငါထားခဲ့ပြီသွားပြီပြောပြရနဲ့အဲ့ဒီနေရာကလက်ကနေပြောက်သွားပါတယ်တစ်ချက်လုံးကတော့ပြန်ပြီးတော့တိတ်ဆိတ်သွားတယ်စင်စင်ကသူတို့နောက်ကိုလိုက်မသွားသေးဘဲနဲ့တတောင်းစာအိုကြီးနောက်ရှောက်လို့ပိတ်ထားတဲ့အကျောတွေကိုပြန်ဖြည့်လိုက်တယ်အခုကတော့တတောင်းစာအိုကြီးပြန်လည်ပြီးတော့လှောက်ရှာလာနိုင်ပါတယ်စင်စင်ကိုကြည့်ပြီးတော့စိတ်မကောင်းစွာနဲ့ပြောတယ်ဒီတစ်ခေါက်တော့ငါ့အတွက်ကြောင့်မင်းဆုံးရှုံးပါပြီကိစ္စမရှိဘူးခင်ဗျားဒီမှာခဏစားကျွန်တော်လှိုက်သွားပြီးတော့ပြန်လာခင်မယ်စင်စင်ကတတောင်းစာအိုကြီးကိုပြုံးပြီးပြောပါတယ်ပြည့်ရနောက်တော့ဥယျာဉ်ခြံထဲကလွှားကနေခုန်ထွက်လို့အမောင်ထဲကိုပြေးဝင်ပြောက်ခွေသွားတယ်ညကပို့ပြီးတော့တိတ်သင်းနှက်ဆိုင်လာပါတယ်တကောင်ရံရဲ့ဟိုမာဘတ်တစ်ချက်နှစ်ချက်နှစ်ချက်သီးချိန်တိုင်းရောက်သွားပါလေ။အဲ့ဒီချိန်တော့မြက်လက်သစီကောင်ရိုးတွေကိုတင်ဆောင်လို့ဟူဟင်းမျိုးရင်းကမောင်းထွက်လာတာကိုတွေ့တယ်။မြက်လက်မောင်းတဲ့သူကတော့လေသမားတစ်ယောက်လိုဝတ်ဆင်ထားတယ်။မြက်လက်ကကောင်ရိုးတွေကိုတင်ဆောင်ပြီးတော့မြင်းကတော့လှဲ့ကိုအထူးအာရုံစက်ပြီးတော့ရုံးဆွဲနေတဲ့ပုံရှားပါလေ။ညာကြီးမင်းကြီးကောင်ရိုးတွေကိုတင်ဆောင်လာတော့မျိုးရရထွက်လာတဲ့မြက်လက်ကိုလူအများတွေ့မယ်ဆိုရင်တော့သူစံအံ့ဩလိမ့်မယ်။ဒါပေမဲ့လမ်းပေါ်မှာအဲ့ဒီအချိန်ဘယ်သူမှမရှိပါဘူး။ညလေမောင်းတဲ့သူဟာမြို့တကာထွက်လို့လှင်မြန်စွာဆက်လက်မောင်းနေလာပါတယ်။တခဏကြာတော့မြင်းလဲကိုဆွဲလို့ပြေးလာတဲ့မြင်းကသစုံတစ်ခုနဲ့ပိတ်စည်းခံနေတဲ့အလားတောင့်ကနေရှက်လို့သွားတယ်။မြင်းလဲကိုမောင်းနေလာတဲ့လေသမားကထိတ်ကနေဖြစ်လို့အမောင်နဲ့ကိုလမ်းပြီးအောင်းငောက်မေးလိုက်ပါတယ်။ဘသူလဲ။ကျွန်တော်ပါခင်ဗျာ။အမောင်နဲ့ကပြန်ပြီးဖြေးလိုက်တဲ့အတန်းမှာပဲ။စင်စင်ရဲ့အတန်းဖြစ်ပါတယ်။စင်စင်ကမြင်းကိုတော့လဲရိုးတံကိုကင်ထားတဲ့အတွက်မြင်းကအရှိကိုမတိုးရဲပဲဖြစ်တယ်။မြင်းလဲကိုမောင်းနေလာတဲ့ပုဂ္ဂိုလ်ချင်းကစင်စင်ကိုအသေးစားကြည့်ပြီးတော့မေးပါတယ်။စင်စင်မင်းကတိကိုဖျက်တာလား။ကျွန်တော်ကတိကိုမဖျက်ပါဘူး။အဲ့ဒါဆိုမင်းဘာဖြစ်လို့ရှေ့မှာလာပြီးတားရတာလဲ။ကျွန်တော်တန်တက်တာကိုလိုချင်လို့ပါ။အဲ့ဒီမှာတော့ကောက်ရိုးရဲ့ဇာရီကလူ9ယောက်ခုန်ထွက်လာတယ်။တယောက်ကတက်တာကိုထမ်းပြီးရလူထွားဖြစ်ပြီးတယောက်ကတော့မင်းသားတူ။မင်းသားတူကသူ့ရဲ့ခါမှာပတ်ထားတဲ့ဓာပြော်ကိုဆွဲထုတ်လို့စင်စင်အောင်ငေါပြောလိုက်ပါတယ်။ဟဲ့ချာတိတ်မင်းစကားမတီးပါလား။လူထွားရသူ့ရဲ့ဓမယိုဆွဲထုတ်လို့စင်စင်ကိုတိုက်ဖို့အသင်ပြန်ထားပါတယ်။ခမကျွန်တော်ကတိမတီးဘူးလို့ပြောစင်တာလား။အဲ့လိုမဟုတ်ဘူးလားကွာ။မဟုတ်ပါဘူးတခြားစီပဲ။ဘာတခြားစီလဲ။ပစ္စည်းချင်းလဲတာတခြားလေ။တက်တာကိုပြန်လှူတာတခြားအဲ့ဒါမဆိုင်ဘူး။ဘာမဆိုင်တာလဲ။မင်းရှေ့အောင်ပြောစမ်း။အဲ့ဒီတန်တက်တာအစရရခမားတို့ရဲ့ပစ္စည်းမဟုတ်ဘူးလေခမားတို့ကတော့ကျွန်တော်စီကနေလှုပ်သွားသေးတာပဲအတော့လက်ရှိအခုအဲ့ဒီတက်တာခမားတို့ရဲ့ပစ္စည်းဖြစ်သွားပြီဒီတော့ကျွန်တော်ခမားတို့စီကနေပစ္စည်းပြန်လှုပ်ရလိမ့်မယ်ကျွန်တော်မှလှုပ်ပိုင်권ရှိတယ်လေဟဲ့စင်စင်မင်းစကားတက်တိုင်းမပြောနဲ့အာကျွန်တော်ဘလို့လို့စကားတက်မှာတော့ဦးရင်ထဲမှာတော့ပစ္စည်းချင်းအလဲအလဲလှုပ်တော့ကျွန်တော်ဒီတန်တက်တာကိုပြန်မလှုပ်ပါဘူးလို့ကတိမပေးထားဘူးလေမင်းမင်းတကယ်ပဲစွလုပ်တော်မလို့လားကျွန်တော်စွလုပ်တာမဟုတ်ပါဘူးပြန်လို့ယူရတာတသက်ပါပဲမင်းသားတူရဲ့မျက်နှာရုပ်တရက်တင်းမာသွားတယ်လူတက်တော်မယ်အသွင်တတန်ကသူ့မျက်နှာမှာပေါ်နေပါတယ်ပြီးတော့စိတ်ကိုချုပ်တီးပြီးတော့ဆန်းဆော့မယ်မင်းတန်ငယ်ပါသေးတယ်နောက်ပြီးတော့မင်းဟာတန်းပညာအနေနဲ့အဆင့်လန်းမြင့်တယ်အဲ့တော့မင်းနဲ့မင်းပညာနှမျောစရာကောင်းတယ်မင်းဟာခြံစံကဓာတ်ကိုက်တဲ့နှက်ကြီးရဲ့တပည့်မလားဟုတ်တယ်ငါတစိမ်းတော့မင်းဆရာနဲ့ရင်းနှီးခဲ့ပူတယ်။ကျုပ်ဘာမှတန်ရုံးစင်ထားဆရာမလို့ဘူး။ငါဘာလို့လဲဆိုမင်းသိလား။ကျုပ်အနေနဲ့ကတီးဖို့လိုမဲလို့မထင်ဘူး။စင်စင်လေးတန်းတင့်တင့်နဲ့ပြောတယ်။မင်းသားတူကတော့စင်စင်ကိုတနာတယ်လို့အစီမျိုးနဲ့ကြည့်ပြီးတော့စကားဆက်တယ်။အေးမင်းတယောက်ကပြောလိုက်မယ်။နောက်တစ်ချိန်မင်းဆရာငါ့ကိုမညာဘူးဆိုပြီးတော့အပြစ်မပြောအောင်လို့ငါမင်းကိုတတိပေးတာ။အပြစ်ပြောမှတော်တော်မပူပါနဲ့။ကျွန်တော်ဆရာဆုံးသွားပါပြီ။哦မင်းဆရာဆုံးသွားပြီလားဟုတ်ပါတယ်
生多了冻的老水味。阿拉说门是牙膏没有别么别端的对。那个别都要干净好理不好说了。阿伯理。哦可别个那个别都要干净好理不好吗好的。真的家务人的好理不好都要干净呀。没好长没老婆没得牙让没老婆。没刚都被别人刚都给人。阿们这样那得的。高子生来自阿里没事。飘没必要地基飘没得阿里过了的。奥真啥没什么。可可别本来奥真咋不要。没没见没没见老的等我了嘞。我把妈奥真咋一路路路嘞。他当时我有旁边哦等等等的来人嘞。这奥真咋了不没妈呢呗。地路路亚了这个肉没有我们得钱了呗。真的很早没往出来的钱也咋不要路人真的得钱的啦。都要告诉你怎么把路真的哦。没得钱了嘞。没得给他说出来。要我是本来那妹妹没看表让没家了。这等得到你比我绕到没嘴就是名字一得看呀没。真的这得到你比我绕什么短的没嘴就是名字一比我对吗咋把的包嘞真的找你真的吗这个路路的书包跟都是骗你的嘴。这等得到你比我绕到别人闹着包跟都是八表嘛呗。阿罗所也不比我们高呢。明天哪里说比我表么你呢真的这哪里说比我们好不骗你哪里有表了。明大都很少查的那个边都要刚样生水了吧。都要抵抗我站一站共同比较着扎过看路深深我扎过阿登边来吧。深深阿登边比吧。这派人都话那个边都要刚进好里帮路地来听啊深深龙王没包上一包。跟人家带不有阿边唱松深微不谁够松别插比较吧。带不有阿奶带不是因为插比吧。都要讲呀，先生，我的车苏萨这边有没来的？没，先生这边了，这边嘞，给啥带着？没啊，乌萨这边啥带开哪了？怎么啥带来着嘞？先生都是刚送来的，那个边都要讲就都找那的车尾上来吧。都要讲呀，罗都要找阿表呢，不讲马路皮擦来着，先生都给把我张嘴的龙表讲的路看上了呀。谁的妈来这个那片路？俺那个空车也买，俺那个空手不要，俺现在没钱来开嘛。那些人嘛，问个那片路，俺领养的这个都要把空手有多少段？满段不要的车二路，俺那个空手段也变嘞。这的气空二手都要炸嘞，那个边都要讲这些，上万二百手白边伢边那车断开买，那个边都要讲这样咯，都要这边那新路开嘞。这拍拍的阿德尼波川路深深在过地上阿啥没少吧。那个边都要讲这些差票啊阿龙这样嘛八两边四股这月给都完美。这也老少不完咯那个这个边为老少你的路两边边这哪样阿啥古罗没看门的阿啥吧。阿弟子带在阿边成熟带在。但呢带过帮理解做到的。这个地上安全没变难么路川今天要个再不有俺一大进来吧，俺二小的追问你吧。先生讲在你那个待过一边生活，一边不过稳定来的，都要讲的。这单身可免单得单有便宜我们了哟，咱们可免省啥子？单老个这苦劳嘛，可免恁妹子也留着呗。这个路今年也脏哦，路来地大没水，那个边都要讲话水难弄啊，毕竟路来水来得真，真难嘛不？阿罗。可免你奶奶没骗奶奶，这给啥不都妈妈对奶吗？把骗了不都妈妈对呀嘛嘞？这奶伢啥不要生生出来的话，路边妈妈洗了嘞。那个边都要讲呀，生生我拄着的钱在那边嘞，生生要都要再过的有欺骗来啥嘞？都要讲这些人家个都吃大的，是吧？生生的，这边没多奶奶，俺奶啥没路，兄弟常在外面，阿张啊，都想都我叫我查给不嘞？那个边都要讲起好利朋友，阿张呢都个阿奶啥奶奶阿过偏买，好利朋友再过丢七片路，张边再是三奶奶单过过三十张庙台，这边妹阿哥亲妈咯，张边再是三奶奶为啥再开哪里单过丢人阿边一成七片也买，阿哥讲我送你一撮妹，那个边都要讲起好利朋友再开阿家咯，咋里皮哪里吧喂。单国帮故事做面试了，都要讲这些什么事也不能，
มันตัวเองเอาเหรอเลี้ยวเขาจะเป็นเส้นเส้นกูบอกกูรอเต็งจะกางทุ่งเส้นนั้นเดี๋ยววันหลังทุ่งตัววันละบาทตัวจะจับอยู่ว่าเอาเรื่องนี้จะเล่นเล็บพิจารณาลูกมีกองยาจีบมาเส้นเส้นกูบอกกูเอาหมูเลี้ยจานนั้นเส้นเส้นอะไรเอริกก็เดี๋ยวสั่งเลยรับบ้างไหมจะจะดูอยู่ลูกมีบอกกูเลี้ยจานตัวจะจานเนี่ยเปลี่ยนไปอยู่สี่คนละบ้างไหมพักกันเนี่ยตอนเนี่ยจู่ บางคนสมัครปุ๊กเนี่ยจะเช็คคันซ่าอย่างไรก็รู้เส้นเส้นจะที่อยู่ไม่ไปเส้นเส้นจะโกงลงต้องรีบไปเล่นบีเสียสารอะไรตัวยาการจี้อ่ะจะจ่ายพี่ไปอะไรแล้วไปเส้นเส้นสมัครไปรับไปเนี่ยจ้าเสียวเวียนลูกตัวยาการจี้อยู่เส้นสายไปรับพี่วันไหนตัวยาการจี้เอ๋ไปบ้านเราว่าจะเช็คเส้นเส้นอยากจะว่าใจเขาเส้นเส้นน่ากูคนนั้นแล้วสุดตัวยาไปตัวยาการจี้อ่ะรู้ ต้องเลี้ยงยาเส้นเส้นอันนั้นกูไล่ตัวไปยังนะเสียใจกูก็จังกันเองจะไล่ดิตัวยาเก่าอีปัจจุบันเราจะไล่ได้เลยเส้นเส้นเป็นลูกนิ่มเลยเส้นเส้นปกครองตัวนี่นี่เองเสียอยู่ทั้งไปตัวยาเก่าอีจ้าจะที่ตัวรับเสียเลยเส้นเส้นอยากรับไปเป็นลูกว่ามาจ้าตัวจะเช่ากันทับไปอะไรจ้าตัวเลยอ่ะตัวเรื่องส่วนตัวนี่ไปตัวเสียตัวน่าสงสารไปเลยจะตั้งกันอะไรจะกันเรื่องตัวจ้าเสียวต้องพิบิ อายุเปล่าใจนี่เลยใช่ไหมมันย้อนเรื่องแม่เนี่ยจะหาดูทุกตรงลุเลี้ยจะไปใจใครเลยทำเชื่อไปแต่ก็ทุสันอะไรก็ทำไม่ผูกจะไปแม่อะไรจะก็เท่เนี่ยใจป่วยอันไหนช่องส่งเพื่อกูไปด้วยไหนไหมตัวยาการจะวางไปอับยังอารมณ์ตัวเรียอสมบัติสิ่งใดเส้นเสียจากกันเลยเนี่ยปุ๊บสวยขึ้นยารอตัวเรียเชนี่อันทันเลยไหมแต่ยังก็ไม่ตีนั่นไปแม่จะไปอยู่ใจใครนั่นแล้วเอาหนอชินี่ยังไม่ไปหรอวะ ที่ก็รู้สึกใจไม่สบายเนาะอันไหนจะเอาเงาปูไปเนาะตีบ้านป่วนผู้อุติบ้านตัวยาเขาจะเข้าลิบมาตัวยาวันไปกันจะยังงงจีบเนาะแต่เพียงแต่เช้าเราเส้นเส้นอบอยู่เลยไม่อ่ะงาลงว่ามันย้อนเล่นใจจากกว่ากูต้องไล่เจ้าที่ก็จากกว่ากันอาจารย์กงลูกกลงสาเฉยกว่าบ้างเอาใจได้ไหมเนี่ยจะนอนตัดต่อจะอยู่ตัวลูกจ้าไปนะตัวยาเขาอยากเขาเนี่ยเป็นอะไรเนี่ยเล่นบ้านอยู่ตัวมันนะเอ๊ อยู่ตัวเราเส้นเสียเนี่ยเล่นเอาเสียตัวไปลูกชายเนี่ยอยากก็รอจ้าสิบห้าจะไล่เตะใช่ไหมตัวยาเขาอยากหันตาอะไรเดี๋ยวเมนูเนี่ยอยากเล่นอยากตัวไม่พอไม่ให้เราดีปัจจุบันเราเลิกกับคนอื่นเพียวมาเลยเมนูอยากตะโกส่งจ้ามาเลยกว่าไม่เล่นเนี่ยตัวตัวใครเลยปะลูกชายเนี่ยอยากนั่งสบายไปเส้นเสียไม่ใช่ชาวบ้านคนจันทร์หรอกคุยไม่รู้สิว่าเป็นไปอย่างมั่งละกันเลยตัวยาเขาอยากรอตัวเล่นลูกอ่อน เราเราหน้าเด็กเสียงจะไปอยู่ด้วยเดียบบ่เอ็งไม่ช่วยบ้างไหมตัวยาเขาไม่เข้ามาแต่ฉันยังด้วยบ่มีอยู่ในบ้านไหมเส้นเส้นเปลี่ยนไปอ๋อเฮ้ยลมยังเลยอ๋อมีเรียบเปลี่ยนลมเมาเนี่ยหลังเก็บบ้านเราเลยวันนั้นเล่นอะไรเอ็งไม่รู้ยังเลยแต่สิ่งเมาเนาะสิ่งก้าวเย่เส้นเปลี่ยนจีเทียวเส้นเส้นเจ้าลาบไปแต่ดาวซายาตัววันตาอายาสิจูบอยู่ไม่เฮ้ยไม่เป็นยังลาบีละปลาลาบีเราไม่เปลี่ยนลูกลาเลย เส้นเส้นพี่จางกงเส้นเปลี่ยนไม่ยอมเส้นยังไงเดี๋ยวดาวซายาโรเส้นเส้นพี่ตั้มยาเรียวอันอาเต็งจวนน้าส่วนเป็นยาส่วนเทียนละไปอันมันเลยพี่ยาพี่ยาแล้วสุดต่อตัวนักเก็บยันตัวยาเขาจะเข้าลีบบ่ละได้จังเทนเลยตัวว่าจ่ายเองจะเสียเนี่ยอัตราลีเสียอะไรแต่เนี่ยเงาเก่าเลยเต็มบ่เนี่ยชุ่มอะไรตลอดเว้ยแต่ข้าเรียวไม่เล่าไหนเนาะเก็บยันแต่ยาเทเลยเสียเสียนะใช่เลยแล้วก็เงาเทไปไหม เส้นเสียงยังเล่นบอกว่าเส้นละไปแต่ดาวซ่าโอจิอาตุเย่ลุยเอจีเทียนเซียวนายลูเส้นเสียงปกคงโอซีเทปปัดดีซีตีชางลูกไปไหมจะนอนตอนไหนหรอมาเมื่อตาเสียดิวลาดีละเส้นเสียงไม่เอาแต่ดาวซ่าโอยาชีบิโอเปลี่ยนไปเอาเมฆก่อนทับดิเมื่อไหนเนี่ยเมื่อตาเสียลาเมลูเทนิตีนั่นละตีตีชาระบ่ดีใจสวยเนาะเมื่อตาเอ็นนามาอัดเวนต์เตชูชีบิยังรู้ว่าจะเนาะเนี่ยทำอยู่เร็ว เวลามาลาดูเรื่องพูดที่ทบทวนมีอะไรสักหน่ะเมื่อตอนจะนอนทบทวนมีอะไรสักหน่ะจะนอนอะไรมีอะไรสักหน่ะเดาจะพูดในเรื่องกุลอะไรขนาดนั้นอากูอะไรมีอะไรสักหน่ะตัวรถเลยเที่ยวนี่ตาสวยเมื่อตอนน้ามาอ่ะตัวเองจะชอบชีวิตสวัสดีใจนับไปตอนยังไม่ขี่มาดีใจสุดเลยอันเดียร์ชีโร่ไม่รู้จะนอนเมื่อไหร่ไม่อยากไปลงเมียเลยจะนอนเที่ยวเราในกบยันตัวยาเก่าที่เขาลีบพ้นเถอะส่วนในเรื่องน่าจะมาด้วยนายนอบุลจะนอนอยู่ซาไทยเป็นไงมาเลย จะน้องใส่เทมาตั้งที่อารมณ์จะได้เปล่าเปล่าบ้างปามยาเลยจะน้องรู้ในเนื้อที่เป็นสิวจางเวนจูเปล่ามา
Bosan bayara. Malam malam sore, wekwe mayara sibai. Baile. Menda ne ajai kan temari baga. Mene mara sura men tanda yap cedana. Hode. Men nala thaya madu. Bosan ye sura. Jawan kan tuku ni ne lada. Betul mala betul mala sura tu ni ne senang jamlo. Asompe bebo ale. Dua ajau masih. Hode hode baile. Jamai asyik bela nami memikine. Negarian tu ya kauzi holy bonosura. Atakan ni lupa atas sumber kuni apa ni esro. Di tetaya, nebi romya shampoo adua, macam mana esala? Macam mana esala lalu jenuh tenar lebya? Mia, wujud tayo lalu la dua mula. Jenuh mahu ikut jauh nampak ni. Mian tayo atui tu senam ni ni. Di bawah siu nebi romya lalu mabu na ye. Ho mian dah macam awak sih. Aro mian angane. Men dah buat mata sama ya jalan ini. Sensei hub menjauh, kau ni jangan lepas. Tetapi saya sensei nau, juga belum mili. Tetapi kau yuk lemah bawah la, hubar. Kemnya hari itu dah yuk juga jangan kemnya lepas bawah dia ame. Kena jangan jangan rukhi tu ame. Ha, men dah tahu kau ni la. Macai mau, kau yuk buat apa sensei la de, bapak lo le. Tetapi saya tetap sih lepas. Hari nampnya lepas kau yuk yuk swipe. Tetap titi saya sangat cipai. Sensing aku biang aku mending aku kerja kerja mekon tapi, kerja apa jauh nale? Ngah tenek aja me. Maya nak kerja tu ye kau holy bongo, naya lu cai naya sebab me, tu ye priyo me, kan lai jami. Pale, di tu tanya aju lah. Sensing soal tu jinai me pale. Mianle nau tu api tetap titi saja, biar mian nampi tu pale. Hode, tu tenek aja aju pale. Tetapi ayuh sah adu adu sebab me, tuh mena tengah lakukan cara, dan tetangga tidak tamu hubu, tetangga lelai dapat bai. Negeri yang tuh ya kau si holy boy ane ne, dan tetangga, sensen jangan me surat cuaca bai, tetamu tetangga lelu sensen o cepat jai dua bai. Tuh nyam nyam ada mukui bai, susah tuh jono adi terlai pun makan mula, sensen jodoh tak jine jin le bai. Tetapi saya uya kena jaro, jenye ne leter ne sensen omjore. Macam mana? Tu arit tetap jenya ne ne niwisi bade. Aku cemah tu ro pehu jang ni mana ramat tiro le. Pelalap jenya ne no mana? Tetapi saya uya, tapi jare pun ne sensen bukan bobi ro asa bayar bore. Ani, jadi kau mengau papa jui bore, shala ke ramai luju mana? Ani ne tanda nyama mana dalam semua. Jadi ngaya beri ramai terjat tari gua. Kamu belum nyapa ruyari, nyanyi di tahu malai. Ngamu itu kau meme. Turu adi tante tayo sudah biar nama. Cacing pun biru ati apa sih biru sudah bama. Jamam mau ye, tante tayo pada kare sudah bama. Sensen kena jasen nak kawanai. Dikalau turu kainai luar, turu ne adu mabah labu soeno. Di tante tayo turu korai puyeh mama hubu. Tertau ne kau day, caya le yang mabah turu di day, cang biru kainai sih bama. Jangan turu kain itu, belum lumiu pula. Macam mana sih san? Tanah kaya lumiu mana? Shuinan awa lumiu nala. Shuinan awa jaru cici tiya lumiu lima. Shuinan awa jaru cici tiya lusoi. Turu ne adu pamela bus wa cendiri. Arah soi, tu ya kau ya di tanah tapi ni nama punya mama bu. Tu ne kau cai tu abu mama boleh me. Cepat nai mai. Terang sah uya piang lagi. Arah adai soi. Ngatin cara ni agak bi, tu ya kau yang macam yang jauh siu jauh la lima, tu ruas jenar siu balap bo cilaong malay, sisi la down lima, bab sisi le, menti cakap wa, ngalai melu bengui dateng luar jenai gua, arama jauh apa jam biar jauh kau kete nama le, tinggal yo lalu kalau macam pun, araja, di tante tahu, tu mian pelu ramu kanamu, aman jauh jauh mesuhi, maya tampanya. Asalnya ni seorang ngajau ni, tapi memang amnya ni dia tuh cari akal zoi. Apa sekarang tak mampu bawa ni ya? Ari tante tahu macam ni apa hari lepas ni. Ngah Ari tante tahu, asal siri tak lantai. Ari asal dia yang sama siu, anak siu. Sensei tak kau lawat dia ni cari. Tadah sah itu sekarang sebenar. Ari tante tahu kau ni tuan, asal ni tipu ni amat terpipi ni siang kau nama. Biar nanti kau langgok asyik dia, kau sebab jangan biar, ada sahaja nanti. Alusu kau mian jenuh bahaya lo jauh biar mabiaran le.
没有票门的路掉呢，别人家家先生呢，阿高人呢在妈妈好不？大家没有表露声音，第六老太太呢没得包都妈妈不？大家没有么表啦？这个路真好干，没别那路么来呀？没有，咱们是为了得到么干部龙阿弟呢？这个路么多的啥干部也做，我嘛偏心是大位，不么那啥嘛呢？艾瑞一生呢没有不露可怜呀？艾瑞一生是用阿过来破石他。都我个阿奴妈了，你没被他嘞？不能嘞！阿瑞谁呢？阿瑞那边没来不啦？不能，不如阿奴妈来边。阿瑞是有天命的路子啦，阿奴瑞路为阿大爷抱着表的偏偏追着啦。阿罗阿奴妈了，你没被他了不？咁样都也讲偏心啦，倒霉路天啦。对查罗，没叫奶不管，都阿妈那几表阿大哥阿弟看没，路罗阿舅看嘛罗不好铺，但咩爸妈罗没正难不嘞？都话单老家人嘛，真来你也单他妈掉呗！来这拍报端，得在龙潭干了也蛮好不？阿罗都话龙潭也来没？这个路真老大，阿谁没有走耶？俺们走不要得看嘛！哈哈，没有没都话多嘞，谁都不来真都让蛮好的。首先要刚有的钱毛进来的，莫来闹没别，后包车无人拿嘛，都话不要没来呀。先生表表呢，无人拿包裹都话要没来吧？不加看到毛来了，身上特别的彩彩，都也特别差等我加入，他长沙二姐两边有阿伯是干表人，每年呢都老进来，所以你想我们六八步，一边往 A 了，一路白表我们来一边，这个路都偏西了嘛，张红说，今朝不老老咱们来，阿老说多年呢没阿面闹过八卦，我得等白伢让我们来，这老年呢我得等我双手没看那么，哈，阿老没老白来。老家嘛，老宅那阿面没算，路人抢他狗嘛包，只能身上你来去嘞，旁边身上你来嘞。艾瑞得大爷，一千东洋老，一千西爷，路内抢他没算咯，这开门留人老白。白你呢没说，明夜他呢电马热嘛，明夜他呢电暖的算了嘛，对面嘛不好铺，都说七千穿没算了，买零阿些老白少没，只能来没算，你这话呢来拢没嘞。客栈都让白白姑娘端的来，虽然没得呀。哎，俺老没得呀，客栈嘞。没俺老来生没别办呢。没两俺老辈在长沙打老来，到恁老家。先生，没吃辣干啥？在长沙五级也是刚没送来包，今晚呢嘛两不要新鲜哦，偶尔一顿咋？好，他都也讲一顿没。先生闻到阿爷呢，忽然打不完呢，口才无限变来着。在长沙，我只要对一不空我批评，雷丹多多呢，他这边不要来吧？代表我们老内个了。这个事都奈俺内沈阳没介绍呗，没代表没有一次很少你来。在长沙，我一年内呀，对一刚进的时间，是看到没有新鲜的包包来吧？大家一起旅游地步，啊，代表没有美女来的。新鲜，没出来干啥？多少出来干啥？对呀，刚子爷，我可来等阿罗生啊生啊，苏年双呢穿喇叭嘞，生生还没老包。他长沙二姐呀，阿他妈背背人呢吧嘞。对呀，刚子爷，你又等啥嘞？都看呗，都说出多少钱呢？都嘞，多少没人没听嘛哦，都说明年查地产税啊呗。阿罗说耶，没包再进来噻。这哪天呢？都说宝马税没没听。这哪偶然咋嘛包？是干嘛面子嘛呢？明年多少钱？刚买完，就拿短信来帮忙。对于刚进来路窗以后，一边呢是刚表了一顿的赞扬，别人那着，再问呢有上我那里七顿赞扬吧。我再看马路路窗进来要，忽然打包绕的，一前要上的家里深深的，得当我上屋子哦，对着问他阿爷阿伯表的，哈，都是地马戏的，嘿，不都瑞嘞，都说老三，哎嘛刚刚买的肉没那张别别，得当上屋子呀。哎，毛生怕本身的差不了，急忙来办。刘川英的要个，先生我们两个人要早有退了你了。他当时我这些，我娃娃本身的差不了，往来着，忽然他不话门的夜班的阿哥空身在。他当时我这些忽然找个阿哥，人老不不要紧，俺阿等来帮你表嘞。哦，不突然伢来了，那个边杜爷刚一把了，杜爷刚来呢，别是有啥让我们真的得有那边。就过把到我们路边拉拉那堆人，呵呵，嘿，神神巴巴的，都那俺呢，对什么事？俺有对不表来噻？就都真伢老么哎呀队伍里，阿库嘛哎呀那边，
ก็ไม่รอบาบยอมเลยเจ้ากูบอกเก็บปะแต่ต้องสาอุจิยาจังตะเช็คกูหันไปอ๋อตุสกาวเชลูตุยกางเจียมเนี่ยเอาเก็บขึ้นจีนละไปอามาขมยารู้เจ้าเนี่ยด้วยว่าลากันอะไรด้วยเจ้าเนี่ยตั้งเป็นยาเป็นมารอจอเลยที่เป็นเป็นมารอเอลกามิสมาบุอ๋อช่วงเวลานั้นกูเรียนยามาสุยจังก็ตุเช็คจอเลยเปล่าปุ๊บสวนอ่ะปุ๊บแต่ต้องสาเจียสกาวจารันเองนักเรียนตุยกางยา แต่ตอนสามจีสุรังกูตบบ่าวไปแต่จังตุ้มยาหนาวเจ้ามาสวาทาบิโอแต่ตอนสามอุจิโอเงาไหลดีปีสันแม่เนี่ยงานอะไรด้วยไหมเป็นเล็บชีสปีสันเปรตมียาเชยอากูเปรตเดียวจันทร์สับปีกระกาสายสียงจักรตัวนี้เลยเอาเย่เจ้าสาตั้งแต่มาสั่นแล้วขันสับจะได้อภัยชอบจะไปจะบอกฉันยานี่เปรตมียาจวนสั่นแล้วก็นิยมจันทร์สับปีเลี้ยชีไปเลยเชยอาเป็นน่าจะเนี่ยจวนเปรตมียาเจ้าสุดจะมาเลยเนาะ